မြန်မာလွှတ်တော်မတ်တွေ ICT နည်းပညာနဲ့ရင်းနှီးစေဖို့အတွက်ရန်ကုန်မြို့အင်းရလေးဟိုတယ်မှာလွှတ်တော်မတ်16ရောက်ကို ICT Awareness Program တင်နန်းကို Mido နဲ့ LIRNE Asia တို့က၂ရက်ကြာပေးခဲ့ပါတယ်။ ICT နည်းပညာကိုကြည်ကြည်ပြင်းပြန်သုံးဆွဲနေတဲ့လွှတ်တော်မတ်တွေစိတ်ဝင်စားတဲ့လွှတ်တော်မတ်တွေကို ICT အကြောင်းနားလည်ပြီးအကျိုးရှိမဲ့စီမံစည်းကမ်းတွေချမှတ်ပေးနိုင်ရင်အကျိုးရှိတယ်လို့ Mido အဖွဲ့ရဲ့တာဝန်ရှိသူကိုဝင်းမျိုးထွတ်ကပြောပါတယ်။မြန်မာနိုင်ငံမှာလက်ရှိကျင့်သုံးနေတဲ့ဥပဒေတွေနဲ့စီမံစည်းကမ်းတွေအကြောင်းဆွေးနွေးကြပြီးဤပညာထက်ဆိုင်ရင်မူဝါဒနဲ့စီမံတွေကိုပေါ်ပေါက်လာဖို့ရည်ရွယ်တယ်လို့ဆိုပါတယ်။ကျွန်တော်ဒီမှာလွှတ်တော်အမတ်တွေအနေနဲ့လည်းကျွန်တော် ICT နဲ့ပတ်သက်တဲ့ policy ပိုင်းနဲ့ regulation တွေနဲ့ပတ်သက်ပြီးတော့လွှတ်တော်တွေမှာလည်းအကောင်းဆုံးကောင်းတဲ့ပုံနိုင်လို့ပါခင်ဗျာ။တိုင်းပြည်အတွက်လည်းအကျိုးရှိမယ်ပေါ့နော်။ဒီကနေ့ခေတ် ICT သုံးနေရှိစားအတွက်လည်းအကျိုးရှိမယ့် regulation တွေကိုလွှတ်တော်တွေမှာအကောင်းဆုံးပုံနိုင်မှုရည်ရွယ်ပြီးတော့လန်အေချောင်းလို့ခေါ်တဲ့အဖွဲ့နဲ့ကျွန်တော်တို့မီရိုနဲ့ပူးပေါင်းပြီးတော့ဒီပွဲလေးကိုကျင်းပခြင်းဖြစ်ပါတယ်ခင်ဗျာ။လက်ရှိပေါ့လေဒီ ICT နေပညာတော့ဒီမြန်မာပြည်အတွက်မှမဟုတ်ဘူးပေါ့လေ။ဘယ်တိုင်းပြည်အတွက်ပဲဖြစ်ဖြစ်ဒီတိုင်းပြည်အဖွဲ့မျိုးရေးအတွက်ပဲရှုထောင့်မှာပဲကြည့်ကြည့်ပေါ့လေ။စီးပွားရေးရဆိုတော့ကျွန်တော်ဒီ monopoly လောက်ထားတဲ့အခြေအနေမျိုးတွေကနေပြီးတော့ protest လုပ်ဖို့ကာကွယ်ဖို့ဆိုတဲ့အနေထား ICT ကအများကြီးရေးပါပါတယ်။နောက်တစ်ခုကဒီ small business day ဆိုလို့ကျွန်တော်ဒီ ICT သုံးပြီးတော့တို့ရဲ့ဒီ business တွေကိုအများကြီး develop ဖြစ်လာအောင်လုပ်လို့ရပါတယ်။ဇူလိုင်26နဲ့29နှစ်ရက်ကျင်းပမယ့်ဒီတင်နန်းကိုတက်ရောက်ခဲ့တဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးအောင်ကျော်ဦးကနည်းပညာရေးဟာလက်နက်တစ်ခုလိုထိရောက်တာကြောင့်လူငယ်တွေအတွက်လမ်းပြဖြစ်အောင်လှုပ်ဆောင်ဖို့လိုလာပြီးအမုန်းစကား hate speech တွေကိုကျူးလွန်နိုင်တာမို့တည်တည်ချာချာကင်တွယ်ဖို့လိုတယ်လို့ပြောပါတယ်။ IT နည်းပညာဆိုတာအမြဲတမ်းတိုးတက်နေတယ်။နောက်ပြီးတော့လူတွေနဲ့အနီးကပ်ဆုံးမှာရှိပြီးတော့အထီရောက်ဆုံးနော်မီဒီယာမှာအထီရောက်ဆုံးလက်နက်တစ်ခုဖြစ်နေတယ်ဒီလက်နဲ့ကိုလူတွေကကောင်းတဲ့ဖက်မှာသုံးလို့ရှိရင်ကောင်းကျိုးဖြစ်နိုင်တယ်မကောင်းတဲ့ဖက်မှာသုံးလို့ရှိရင်တိဥ္စာမကောင်းကျိုးပေးမှာပေါ့နော်အဲ့တော့နှစ်ခုလုံးအဲ့ဒီထဲကနေပြီးတော့ကိုတို့ကဟိုဘလို့အသုံးချမလဲဒါလက်နဲ့တစ်ခုပဲ tools ခုပဲအဲ့လက်နဲ့ကိုကောင်းတဲ့အတွေးခေါ်နဲ့သုံးဆွဲဖို့နော်ကျွန်တော်တို့ကနီဘယ်လန်ပြဒီလိုဖို့အဲ့လိုလားတွေပေါ့နော်ကိုအတွက်အသုံးချတဲ့ဟာတွေနိုင်လို့အများကြီးရတယ်ပေါ့နော်။နောက်ပြီးတော့အခုခေတ်ဆိုင်တာ hate speech တို့ပါတော့ပေါ့နော်။အဲ့ဒါဟာလေအဲ conflicts တွေပါတော့အများကြီးအားပေးနိုင်တယ်။ဟိုဒုစရိုက်လုပ်ငန်းတွေနော်။အခုအများကြီးတွေ့နေရတယ်ကျွန်တော် rape case တွေ murder case တွေ suicide တွေ negative ဖက်မှာတွန်းအားပေးနိုင်တဲ့ဟာမျိုးဖြစ်နေတယ်ပေါ့နော်။အဲ့ဒါကြောင့်မလို့ဒီဥစ္စာကိုကျွန်တော်တို့ကတတိထားပြီးတော့ဟိုကင်တွေအသုံးချဖို့လိုပါတယ်ဒီနိုင်ငံကပညာရှင်တွေကတင်ကြားတာကြောင့်အကျိုးရှိတယ်လို့နောက်ထပ်တင်နန်းတွေလုပ်ဖို့တောင်းဆိုမှုတွေလည်းရှိတယ်လို့ဆိုပါတယ်